Syria ရှိ Air Force ပြောင်းဒုက္ခသည်စခန်းဟာ Jihad ချင်းချောက်မှုတစ်ခုဖြစ်တဲ့အတွက်ဖြတ်သိမ်းတဲ့နယ်လို့ Iran လုံခြုံရေးအကြီးအကဲအရာရှိသူက April 9 ရက်စနေနေ့ကပြောကြားလိုက်ပါတယ် ကတ်မြန်ထိန်ချုပ်ရာအရှေ့မြောက်ဘက်ရှိ Air Force ဒုက္ခသည်စခန်းဟာ Syria ရဲ့အကြီးဆုံးရွှေ့ပြောင်းဒုက္ခသည်စခန်းများအနက်တစ်ခုဖြစ်ပါတယ် Syria နဲ့ Iran အိုးမဲ့အိမ်မဲ့ဒုက္ခသည်များအပါအဝင် အင်ဂျင် 9000 ခန့်ရှိပြီး ၎င်းတို့အနက်မှာတချို့ဟာ IS တို့နဲ့အဆက်ဆက်ရှိနေပါတယ် GS တွေရဲ့ဆွေမျိုးများအပါအဝင် နိုင်ငံသားဒုက္ခသည်တသိန်းနီးပါးရှိပါတယ် အဲ့ဒီစကမ်းတွေမှာ နေစဉ်နဲ့အမျှမုန်းတရားတွေကြီးထွားနေပြီးအကြမ်းဖက်မှုတွေမြင့်တက်လာနေပါတယ်လို့ Iraq အမျိုးသားလုံခြုံရေးအကြံပေး Qassam al-Araji ကနိုင်ငံတကာဆွေးနွေးပွဲတစ်ခုမှာပြောကြားခဲ့ပါတယ် အေဟောဟာ IS ရဲ့ချင်းချောက်မှုတစ်ခုအမှန်တကယ်ဖြစ်ကြောင်း RG ကအမေရိကန်နဲ့ပြင်သစ်တန်တမန်တွေပါဝင်တဲ့ကိုယ်စားလှယ်တွေကိုပြောကြားခဲ့ပါတယ် လူပြစ်ကျက်နေတဲ့အဆိုပါဒုက္ခသည်စခန်းကိုကိုပိုင်အုပ်ချုပ်ခွင့်ရကတ်အုပ်ချုပ်ရေးကထိန်းချုပ်ထားပြီး Iraq နယ်စပ်ကနေ 6 မိုင်ကန့်သာကွာဝေးပါတယ် RG ဟာမိမိတို့နိုင်ငံသားတွေကိုပြန်လည်ခေါ်ယူကြဖို့တပ်ဆိုင်ရာပြည်ပနိုင်ငံတွေကိုတောင်းဆိုလိုက်ပြီးစခန်းကိုအမြန်ဆုံးဖြတ်သိမ်းပစ်ဖို့တိုက်တွန်းခဲ့ပါတယ် Air Hall မှာနေထိုင်သူအများစုဟာ2019ခုနှစ်မတ်လကသူတို့ကိုယ်သူတို့ခလစ်ဘွဲ့ပေးထားသူ IS တွေအရေးနိုင်နေစဉ်ကာလအတွင်းဆီးရီးယားကိုထွက်ပြေးလာသူသို့မဟုတ်လက်နက်ချခဲ့သူတွေဖြစ်ပါတယ်ထို့ချင်းကလေးကကတ်မြားနဲ့ကုလသမဂ္ဂတို့ကမိမိတို့နိုင်ငံသားတွေကိုနေရက်ပြန်ခေါ်ကြဖို့နိုင်ငံခြားအစိုးရတွေကိုအကြိမ်ကြိမ်တိုက်တွန်းခဲ့ပေမဲ့၎င်းတို့ကိုပြန်ခေါ်ခဲ့ရင်လုံခြုံရေးချင်းချောက်မှုတွေဖြစ်လာမှာကိုစိုးရိမ်တဲ့အစိုးရတွေကအပေါ်ယံဟန်ပြတာပြန်ခေါ်ရောင်းပြုတ်ခဲ
အပွဲရဲ့အကျဉ်းချန်တွေနဲ့အခုထိအောင်တိုက်ခိုက်မှုတွေဆက်ဖြစ်နေခဲ့ပါတယ်။ဇန်နဝါရီလအတွင်းကIS တွေဟာဆီးရီးယားမှာနှင်းများစွာအတွင်းအကြီးမားဆုံးတိုက်ခိုက်မှုအဖြစ်ကတ်တွေထိန်းချုပ်ထားတဲ့အရှေ့မြောက်ပိုင်းဟာဆာကီမြို့ရှိအကျဉ်းအောင်တစ်ခုကိုဂျီဟက်ဝါဒီတွေလွတ်မြောက်ဖို့ရည်ရွယ်ချက်နဲ့တိုက်ခိုက်ခဲ့ပါတယ်။ဒါပေမဲ့နေပါကြပြန်ထန်တဲ့တိုက်ပွဲများကြောင့်လူပေါ
ွဲ့ဝင်1000ထောင်ခန့်ရှိပြီး၎င်းတို့လွတ်မြောက်ရေးကြိုးပမ်းမှုအဖြစ် January လတိုက်ခိုက်မှုမျိုးထပ်မံပြုလုပ်ဖို့ရည်ရွယ်ထားကြောင်း RRG ကပြောကြားခဲ့ပါတယ်။အဆိုပါတိုက်ခိုက်မှုပြီးကလေးကအိရက်ဟာဂျီဟက်ဝါဒီတွေရဲ့စိတ်ဝင်မှုကိုရပ်တန့်ဖို့ကြိုးပမ်းမှုအဖြစ်နေဆက်တလျှောက်ကွန်ကရစ်ဒရိုင်းတစ်ခုကိုစတင်တည်ဆောက်ခဲ့ပါတယ်။